Ini Daganaro ne Tamaya Nazana Gopune, Oza Dagri Tonoa, Nazana Kone, the Gorilla San Chavia, Krene the town set up on a Pivori, the Senate, Lee, the Nankan we live, none of them change a lot. Heading Madamia Donomia Nay Atama James and Timma people are though. We Bagana say, Lobedia Camboy, Nadia Yami, Nane Venture on the Labane. In Nane Vema do the Gombound do the absent. Celebrate on Najan Maga. Tamadeti Saturday, Janya, Naja, Machimba. Tamadeti, Luso, we may have a dating Saturday, Janya, the Nidoma. The old head need Tama. Please don't do that. Set your body. Taking a commodity to the Sanjay Kama. Commodity teaching, they go, you know, play Shama, commodity Pikunya. I don't date very low here, low Madama, Gigi, the Tom Mugo shadow, Piaji, and Navy. They are low out of that same man, shoes are. We but not a year may shoot net own that they could date you in quality also be up. They did quality a low shoes or the shoes or low man low. Who was shadow there you got the name John? And they did quite a low shoe my time. They did question, how none of them lower Malay, but they said the mobile, none of them lower. Daiji Quara Loki, Gigi Loki, Puraviation, Savi Maleva Edima. Puraviation, Nevido, Parminchi the layers, Edima. Daiji Quaya Loki, Loki, Gigi the layers for that car. Gigi don't Puraviation and Nevido, Mane Ubama named the layers. Upamane for their Tadaka, Jinwan Lanzu, who call me long, they take me a shot. Chapel Malak. Adele, Jinwan Lanzu, they take me a shot. So Ludaka Vale, Ludeaka, who call me long, so I saw that. How me long in that chamber? The Chaka Nevido Edima, the other one, beach you if you beat long me, common be long me. They listen alone, and Brahma, G. Chilling my job needed to town. Anything come. Who come Vigo again so, Yenta, who were Diga town. At the Loma when the Miga Mela, but was who the lake, Amile, Inasi Mila. Dodi Maholo, Tachi, Mila, Amile, Yamile, Edale, Songaneme, Navilo, but do a soda le, Yanni Ladale, Edale, Songaneme, so yen, Yaman de Doni. Eddie Jabana, Nama, Sham. A yellow Balawa, Malay, Homa, long in it, Vigo, yellow, Yanga. Janet Jabana, Nama, Sham. Tony to the Babe, Edima, Ubama Nata, Tap Big and Ludia van the Vidoma. Take somewhere, Ludia van the Vido, Lamban, Duo, the Karen, Lan, Depoy, she don't want Lambe, Nauga. I don't know Ubama, Peter. Lan Depoy like that, China, Jinwama, Lanzuni. I don't soon need it, Lan Jima, a pushing no. No, you know, but no one should check believe on him. And Jima soon need Lango Manovan. Dilanga Beani Lala, but do not dip off the leg. Any dip off the Lua Palm, Mule, Songani, Sema, Baby. Hold up. Songani, a low car, no man low. Tip on it, Eddie, Land dip off there. Pogudu, not my Tepana, Shen, no loss in my Baloa Malay, Yendema, Sue when needed. Land we don't know. No, you know, no, you payment.
အခုချက်ချင်းစူးအခုချက်ချင်းနောက်လာခေါင်းလဲအခုချက်ချင်းမီးလောင်အခုချက်ချင်းငိမ့်တာမီးငိမ့်တာရေးနဲ့ရင်ထဲမှာစူးနေတဲ့လာနောက်ရေးပြီးအကြီးအကြီးဆုံးဖြစ်တယ်ထုံနည်းတူလာပဲအဲ့ဒါကဥပမာအဲ့ဒါတကယ်မဟုတ်ဘူးနောက်ကတောင်ရုံးမှာပါရင်တော့အဲ့ဒီဥပမာကြီးမှသွားတာဆိုတော့တောင်ရုံးမှာဥပမာကြီးမှသွားတာတရားနာပြီးတော့အဲ့လိုလေအဲ့လိုလေဘာလို့ဥပမာကိုဟောင်းထုတ်ပြီးတော့ပြောနေတာဟာငါပြောတာတစ်မျိုးသူတို့နားလည်တော့တာတစ်မျိုးဘယ်လိုကိုပြောမှမသိဘူးသူတို့ဥပမာနဲ့နိုင်လိုက်ဥပမာဟုတ်ဖြစ်သွားတာဥပမာဆိုတာကဘာလဲဆိုတော့အဲ့ဒီတကယ်လက်ရှိဖြစ်ပေါ်နေတဲ့အရာကိုနားလည်ရလွယ်ကူစေဖို့သဘောပေါက်စေဖို့နိုင်ခိုင်းထားတဲ့အရာအဲ့ဒါဥပမာလို့ခေါ်တာတကယ်တော့အဲ့ဒီမှာရင်ဝလန်စုကိုခေါင်းမီးလောင်တဲ့ပုဂ္ဂိုလ်တွေရင်မှာစူးနေတဲ့လမ်းခေါင်းမှာလောင်နေတဲ့မီးကိုအလင်းလေးများများငိမ့်တတ်ဖို့လိုအပ်တယ်လို့မငိမ့်နိုင်ခုချက်ချင်းငိမ့်မနိုင်ပြေမှာကိုဗျတေးရှင်ရေးထက်ရေးကြည့်တယ်လို့ဒီအခုဒိဋ္ဌိဖြုတ်ရေးဟာလည်းပဲထုံနည်းတူစွာပါပဲအဲ့ဒါလို့ပြောတာလူရလို့ဖြစ်လာတဲ့အနေနေ့ကစပြီးတော့အရေးအကြီးဆုံးလုပ်ရမယ်အလုပ်ကဘာလဲဒိဋ္ဌိပြုတ်ရေးအလုပ်ဘာလုပ်လဲဒါပဲရင်ကုန်တော့အောင်မှာနဲ့တခြားဟာအဲ့ဒီမှာဒိဋ္ဌိပြုတ်ရေးအလုပ်ကိုပဲနံပါတ်1မှာထားဒိဋ္ဌိပြုတ်မပြုတ်ဘူးဆိုလို့ရှိရင်ဒိဋ္ဌိမှာမပုတ်မပြုတ်ရင်အဲ့ဒီဘာဖြစ်သွားနိုင်တယ်လဲဆိုအပယ်လားစရာအကြောင်းရှိတယ်ဘာလားစရာအကြောင်းရှိတယ်အပယ်ကိုလားသွားစရာအကြောင်းရှိတဲ့အတွက်ကြောင့်အဲ့ဒီဒိဋ္ဌိကိုအရင်ဆုံးဖြုတ်တခြားစာဝန်တွေရေးပါရေးညာရေးဟိုရေးဒီရေးဟောစားပေါ်တော့ထားပါတော့ကြွားပို့တွေထားပို့တွေအမှားထားလိုက်အောင်ဒီဆိုတာဒါနဲ့ပဲအချိန်ကုန်နေတာဟုတ်ပါစားဖို့မရှိသေးတဲ့လူကစားဖို့ရှားတယ်စားဖို့ရှိပြီးတဲ့လူကကြွားဖို့ရှားတယ်ကြွားဖို့ရှိပြီးတဲ့လူကတော့သေပြီးရင်ထားဖို့ရှားတယ်အဲ့ဒီကြွားဖို့တွေထားဖို့တွေမလုပ်နေသေးလည်းအိုးအဲ့ဒါအရေးကြီးသေးဘူးစားဖို့ရှိပြီးရင်ဘာလို့မလဲဆိုရင်တိုက်ကြည့်ဖြုတ်ရေးအလုပ်ပဲအရင်ဆုံးလုပ်ရမယ်ဘာပြုတ်ရေးအလုပ်အရင်အရေးကြီးတယ်တဲ့ဘလောက်ထိအရေးကြီးတယ်လဲဥခေါင်းမီးလောင်တဲ့လူအရင်ဆုံးငြိမ်းတာမှာဖြစ်သလိုတိတ်ထိကလည်းပဲမိမိတန်တန်မှာတိတ်ထိမပြုတ်သေးဘူးဆိုရင်အဲ့ဒါဟာတိတ်ထိပြုတ်ရေးအလုပ်ပဲအတိကရှေ့တန်းမှာထားရမယ်ဒီလိုပြောတာသဘောပေါက်လားအကြီးဆုံးလုပ်ရမယ်လို့ဘယ်လိုလဲလို့အကြီးဆုံးလုပ်ရမယ်လို့မလုပ်မဖြစ်လုပ်ရမယ်လို့တဲ့အဲ့ဒီမှာဘာလို့လို့တလောက်အထီးကြအောင်ဘုရားရှင်ကိုယ်တော်မြတ်ကနေပြီးအလေးထားပြီးပြောတာလေဘုရားရှင်ဒိဋ္ဌိမှမပြုတ်ဘဲနဲ့တည်သွားရင်အပယ်လားစရာရှိတယ်အကယ်၍ဒီဘဝကနေရှိတယ်မနေကွယ်လွန်သွားလို့နတ်ဖြစ်တဲ့ဓမ္မဖြစ်တဲ့ထားအောင်ကအရှင်တတ္တိကုန်သွားရင်ဓမ္မချမ်းသာနတ်ချမ်းသာဓမ္မချမ်းသာတွေလည်းအဲ့ဒီမှာဘာလို့လဲကောင်းမှုအရှိန်နဲ့အထက်မှာရှိနေတာကောင်းမှုအရှိန်ကုန်သွားရင်အောက်ပဲပြန်ကြတာပဲအပယ်လေးပုံကိုကြားစီတတ်တဲ့အတွက်ကြောင့်ဒိဋ္ဌိကိုအရင်ဆုံးချုပ်ရတာအပယ်လေးပုံကိုကြားစီတတ်တာတခြားလားဒိဋ္ဌိလိုက်အပယ်သံဃာမှာလဲနေကြတဲ့တတ္တဝါတွေကအဲ့ဒီဒိဋ္ဌိအောင်ကြည့်လို့ဒိဋ္ဌိဆွဲချလို့အပယ်ဆိုတာအပယ်ကဘယ်နှပုံရှိတယ်အပယ်လေးပုံကိုပြောကြည့်အောင်ပရိစ္ဆာဒိဋ္ဌာအတုရကေအပယ်လေးပုံတင်သွားပြီးရင်အဲ့ဒီနေရာဌာနကိုဒိဋ္ဌိရှိနေအဲ့ဒီဌာနကိုရောက်နိုင်တယ်လို့ပြောတာယနေ့လူဘဝလူလောကကြီးထဲမှာတက်ဆက်လှုပ်ရှားသွားလာနေကြပေမဲ့လို့ဒိဋ္ဌိရှိတဲ့သေရင်သေခါနီးလို့မိမိတို့ကနေပြီးတော့စိတ်မထတတ်ဘူးထတတ်ဖို့မလွယ်ပါဘူးဒိဋ္ဌိကနေမှတော့ကိုယ်တားဖြစ်နိုင်ကိုပေါ့ဘာမှဖြစ်လိမ့်မလဲဘယ်လိုများဖြစ်လိမ့်မလဲဘာများဆိုအဲ့ဒါနဲ့ပြင်သွားပြီဘယ်ရောက်မလဲအပယ်လေးပုံဒီခါနီးလောဘစိတ်ဝင်ရောက်တော့ဒိဋ္ဌိရှိရင်လောဘစိတ်ဝင်ရောက်ပြီးတော့လွန်မှုနေတယ်ဘာလွန်မှုနေလဲလောဘနဲ့တည်သွားရင်ညစ်ကပ်တွေ့တာမှုစိတ်အတိနဲ့ဘာနဲ့ခွဲရတော့မှာသမီးနဲ့ခွဲရတော့မှာဒီစီနဲ့ခွဲရတော့မှာ
ဒီခါနေဒီစိတ်ဖြစ်လိုက်တယ်သွားပြီအဲ့ဒီခွမ်းမှာညစ်ကတ်တဲ့စိတ်နဲ့သိပြတ်တာဖြစ်ပြီဘာဖြစ်ပြီလဲဖြစ်ဖို့တဲ့ပုဂ္ဂိုလ်တွေတွေ့ဖို့ပါတယ်ပြတ်တာဖြစ်တဲ့ပုဂ္ဂိုလ်တွေနှစ်ယောက်သုံးယောက်ကိုယ်တိုင်တွေ့ဖို့တယ်ပြတ်တာဆိုတာတခြားမဟုတ်ဘူးတစ်စီတွေအတူတကယ်လို့ပါလို့အတူတကယ်ဆိုတာတစ်စီတွေပဲအဲ့ဒါပြတ်တာစင်းနဲ့ပါတာပဲအဲ့အတူတကယ်တွေမိမိဒီစီဥစ္စာဆွဲပြီးတော့သိတဲ့အခါကျတော့အဲ့ဒီမှာတချို့ကြတော့လဲပြတ်တာဖြစ်တယ်တချို့ကြတော့လဲတရိစ္ဆာန်ဖြစ်တယ်တရိစ္ဆာန်ဖြစ်တယ်ဆိုတာဟောဒီမှာကြည့်ပေါ့ဘုရားလက်ထက်ခါကလာတုံးမှနေပြီးတော့တောတရားပုံနာတတိပဲတတိလူသာပစ္စည်းတာထေးတာစေတနာတပည့်သားမှမရှိဘူးမွဲသလားမမေးနဲ့စေတနာကဘယ်လောက်လဲဆိုရင်ရှိလေးတစ်သက်လုံးနေခဲ့တယ်ဟောဒီသူရှိအိုးလို့ရှိလို့နေပြီးတော့ဘာလာတဲ့ရှိတော့လေးတော့မှမလူဖူးတဲ့အဲ့တော့ကြောင့်ကစီနေအဲ့တော့သူပစ္စည်းဥစ္စာဆွဲပြီးနေတဲ့အခါဘာဖြစ်လို့ခွေးဖြစ်တယ်ဗျာခွေးဖြစ်တော့ဘုရားကလည်းသူသိပြီးတဲ့အခါကျတော့သူသားသူပအိမ်နောက်ဆုံးကကြွသွားတဲ့အခါအဲ့ဒီခွေးကအဲ့ဒီအိမ်မှာခွေးဖြစ်နေတာအဲ့ဒီအိမ်မှာခွေးဖြစ်နေတော့ဘုရားလာတော့ဘုံနဲ့ဟောတာပါဟဲ့တော့ဒီကအရင်ဘဝတော့လည်းနေပစ္စည်းဥစ္စာတွေဆွဲပြီးသိလို့ခွေးဖြစ်ပြီးအခုလည်းငါဟောနေပြီဒီကအိမ်ငရဲကြပါလို့ပြောခွေးကတိတယ်ဗျာဟာငါအကြောင်းကောရမသိတော့ရွယ်စိုက်ပြက်ပြီးတော့ပြပုံမှာသွားအိုက်တာအဲ့ဒါဒိဋ္ဌိရှိလို့ဘာရှိလို့ဒိဋ္ဌိရှိလို့ခွေးဖြစ်တယ်အဲ့တော့ဒီနေ့တစ်ခေတ်မနေ့ကခွေးဆိုတာလည်းပြောတာဘုရားရဲ့လူပဲပေါ့ဟိုတို့ဘုရားဘုရားရှင်လက်ထက်ခါကလာတော့ဘုရားတစ်ပါးဒီဒိဋ္ဌိမကွာဘူးတရားသာအားထုတ်နေတယ်ဘာတရားမှမရဘူးမရတဲ့အခါကျတော့ဘာဖြစ်သလဲဆိုတဲ့အခါဒီကိုယ်တော်ကြီးကနေပြီးတော့မှဟိုစုတေခဏီးတဲ့အချိန်ကကြတော့သူ့ဒီမတွေသူ့နမတွေကနေပြီးတော့ဟိုသင်္ကန်းလက်လို့လားတို့ကိုကြီးတွေသင်္ကန်းကောင်းကောင်းလေးအဲ့ဒီမှာတေခဏီးတော့အဲ့ဒီမှာသင်္ကန်းလက်လို့လားသင်္ကန်းနဲ့တကယ်ကောင်းဆိုင်နဲ့တူပါတယ်သူသင်္ကန်းအတိတ်လေးပေါ့ဟောငါသင်္ကန်းငါနေကောင်းလိုက်တော့ဒီသင်္ကန်းယုံရမှာဒီသင်္ကန်းယုံရမှာဒီသင်္ကန်းယုံရမှာအဲ့ဒါကြီးဆွဲပြီးသေတဲ့အခါကျတော့အဲ့ဒီသေတဲ့အခါအဲ့ဒီသင်္ကန်းမှာပန်းဖြစ်တာဗျာသင်္ကန်းမှာပန်းသွားဖြစ်တာဘာလို့လဲသင်္ကန်းဆွဲပြီးသေလို့ပန်းဖြစ်တာသင်္ကန်းဆွဲပြီးသေတယ်ဆိုအခုဆွဲဒီဆွဲနေတာတခြားရှိနေလို့လားဒိဋ္ဌိရှိနေလို့လားဒိဋ္ဌိရှိနေတယ်တဏှာနဲ့ဆွဲတာပဲအဲ့ဒီလိုဆွဲတယ်ဆိုရင်အဆွဲနဲ့သေအဲ့ဒါတရိစ္ဆာန်လည်းဖြစ်တယ်ဒိဋ္ဌိလည်းဖြစ်တယ်တချို့ကြတော့လည်းငရဲကြတယ်ပေါ့စာရမဆိုတာကတော့အဲ့ဒီမှာဒေဂာနီးလို့လောဘနဲ့သိရင်ဘာဖြစ်တယ်လဲဒိဋ္ဌာမောဟနဲ့သိရင်တရိစ္ဆာန်တောတာနဲ့မကြေမနတ်စိတ်နဲ့သိတယ်ဆိုရင်အဲ့ဒီလောဘဒေါသမောဟအင်အားကြီးခွင့်ရနေတာဘယ်သူရှိနေလို့ဒိဋ္ဌိရှိလို့အင်အားကြီးခွင့်ရတာဒိဋ္ဌိမရှိရင်အင်အားကြီးခွင့်မရဘူးဒါဆိုရင်အဲ့ဒီအပယ်လေးပါးကိုရောက်စေတတ်တဲ့အတိကအကြောင်းရင်းလက်တဲ့တနည်းအားဖြင့်ငရဲချစေတဲ့တရိစ္ဆာန်ဖြစ်စေတဲ့ပြိတ္တာအတူတကယ်ဖြစ်စေတဲ့အကြောင်းရင်းမူလတွေဘာလို့လဲဒိဋ္ဌိပါဗျာဒါကြောင့်အဲ့ဒီဒိဋ္ဌိကိုခွာမယ်ဘုရားဟောတာမခွာရင်အဲ့ဒီသိပြီးရင်အဲ့ဒီပုံဌာနဘဝကိုရောက်သွားနိုင်တယ်အဲ့ဒီပုံဌာနဘဝကိုရောက်သွားမယ်ဆိုလို့ရှိရင်တို့သူတော်ကောင်းအပေါင်းတို့ဒီနေ့တုန်းကပြောသလိုကောင်းမှုပြုဖို့အခွင့်အလမ်းရှိသေးလားမရှိရင်ကောင်းမှုမှပြုခွင့်မရှိရင်အထက်တက်เสียရှိရလားနေပြီးနေရင်ပဲတဘောပေါ်ရိုက်ကဲဒါဆိုလို့ရှိရင်ဒိဋ္ဌိဟာကြောက်စရာမကောင်းလားဟုတ်လားကဲဒိဋ္ဌိကအဲ့ဒီမှာအပယ်လေးပါးကိုလည်းဆွဲချတတ်တယ်နိုင်ပန်သွားရလမ်းကိုလည်းကန့်ကွက်တတ်တယ်အောက်လည်းဆွဲချတတ်တယ်နိုင်ပန်လည်းကန့်ကွက်တတ်တယ်တခြားလားဒိဋ္ဌိလားကဲဒါပေမဲ့သူကအဲ့ဒီဒိဋ္ဌိကဘာလဲဆိုနတ်ပြည်တွေနတ်ရွာတွေဓမ္မပြည်တွေတော့သူမကန့်ကွက်ဘူးမကန့်ကွက်ဘူးသူကအဲ့ဒါကြတော့အဲ့ဒီမှာဒိဋ္ဌိရှိလက်နဲ့ခေါင်းပုတ်ပြုတ်နေမဲ့နတ်ပြည်တော့ရောက်နေနတ်ပြည်မရောက်လားရောက်နေသလားဒိဋ္ဌိရှိလက်နဲ့အဲ့ဒီမှာတရားအားထုတ်တဲ့အခါကျတော့ဘာလဲဆိုဓမ္မပြည်ကိုရောက်နေသို့တော့အဲ့ဒီဒိဋ္ဌိအလေးတက်ကြီးပါနေသေးတဲ့အတွက်ကောင်းမှုတွေဘလောက်ပဲပြုချင်တော့ပြုတဲ့ကောင်းမှုတွေကိုကောင်းမှုတွေပြုတဲ့ဒိဋ္ဌိရှိလက်နဲ့ကောင်းမှုပြုတဲ့ကောင်းမှုတွေအပေကနေမလွတ်သိဘူး
Abandon look at you. The time is enough. So what the Allega, oh, did it about Tonka Miniachi? You didn't bomb? You can bomb? John bomb? City bomb? You didn't want to sit down later, you can bomb, sit down later, John bomb, sit down later, City bomb, sit down later, at the lock, take a pair, India. ဒါပေမဲ့ဒိဋ္ဌိကိုမပယ်တတ်နိုင်တဲ့အတွက်ကြောင့်သူပြုထားတဲ့ကောင်းမှုတွေဒီကနေ့သူမတည်တယ်။ဒီကနေ့တော့သူ့သားကနေပြီးတော့သူကနေအယံလူအယံကိုလူလုံးတဲ့အတွက်ကြောင့်တတိတရားဘယ်လောက်တူမှလဲလူလုံးလို့တိုင်းပြည်ကနေပြီးတော့မှဘာလို့လဲဆိုလို့ရှိရင်ပတ်ချက်ကိုဘွားတပြည့်တပြည့်နဲ့အဲ့ဒီမှာ90နဲ့ခုနကတည်းကလူပြီးကတည်းတရားပြည့်ဖို့သုံးကတည်းတော့ပဲချာအဲ့ဒီအချက်မှာသူချမ်းသာရင်မကောင်းဘူးဖြစ်တယ်အဲ့တော့အဲ့ဒီသူတိုင်းနိုင်ငံမှာရှိတဲ့မုဒိမယဒေနာပတိတွေကနေပြီးတော့အဲ့ဒါဘာလို့လဲသူနေမကောင်းတဲ့အချိန်မှာသူကမင်းဆက်တော့နေအောင်မယ်ဆိုရင်တော့တိုင်းပြည်ပတ်ချက်အားလုံးအကုန်အောင်သုံးမယ်ပြီးမယ်ဒီကနိုင်ငံလူတွေအရန်တစ်မျိုးကြည့်တဲ့လူတွေဘူးဗျအဲ့ဒါကြောင့်ဘယင်းလူနေတာတော့မှမုကြီးမရဒေနာပတိတွေကနေပြီးတော့မကျေနပ်ဘူးအဲ့ဒါနဲ့ဘာလို့လဲသူ့သားတော့ဘယင်းရာထုံးမှတင်မြောက်လာတာအဲ့ဒီတိရိတ္တမသောကမင်းကိုချမ်းသာရေးမကောင်းတဲ့အခါနန်းချပြီးတော့သူ့သားကိုနန်းတင်ပြတင်မြောက်တဲ့အချိန်ကကျတော့နောက်ဆုံးကြတော့အဲ့ဒီမင်းကြီးကနေပြီးတော့သူ့မှာပစ္စည်းဥစ္စာသူပစ္စည်းဥစ္စာတွေအားလုံးမူကြီးမရဒေနာပတိတွေတိုင်းပိုက်ထားလိုက်ပြီးတာတော့တိုင်းပိုက်ထားလိုက်ပြီဆိုတဲ့အခါသူတော့ကရောက်လူရံများဘလောက်ဝါသနာပါလဲဆိုသူထမင်းစားစီကိုခွက်ဆွေခွက်နဲ့ထည့်ပြီးအဲ့ဒီဆွေခွက်ကိုထူခွဲရောင်းချပြီးတော့ဘာလုံးအဲ့ဒါလို့ဝေခွက်နဲ့ထည့်ပြီးတယ်ဝေခွက်ပါအဲ့ဒီထမင်းစားမခံဘူးပါလူလိုက်တယ်ရှောင်းပြောရင်တော့အလူကနော်နောက်ဆုံးကြတော့အဲ့ဒီဘာလို့လဲဒီကနေ့ကြတော့သူပိုင်ဆိုင်တဲ့ဟာစီစားတိလေးတစ်လုံးပဲချမ်းတော့စီစားတိလေးတစ်လုံးပဲချမ်းတော့တယ်တချမ်းဝဲစားတချမ်းကိုဖယားနဲ့ဘာသာလူပါအေးလောက်သေးတာလူဘုံရှိသေးတချမ်းဖယားနဲ့ဘာသာလူပါအေးတယ်ရှိသေးလေးဆိုတော့တော့တုံးနေငါလို့သေးသေးလေးများမအောင်မိတယ်လိမ္မော်သီးတော့ရှိတယ်အိန္ဒိယရောက်သွားမှာတလုံးသုံးကြတယ်တလုံးသုံးကြဆိုတာဒုပိဿံမဟုတ်ဘူးဒုပိဿံသုံးကြမဟုတ်ဘူးဟိုဘာလဲရူဘီဒါကိုပါစားပြောမထုတ်ရူဘီလုံးကြဆိုမြန်မာငွေ600ရှိတယ်စီးပြီးတလုံးကို600ဝယ်ရတယ်တော်တော်ရှိအဲ့ဒီစီးပြီးတခြားသားပြီးတော့တခြားကိုခရနဲ့ဘာငါအလူပါအီးလောက်သေးတာလူများဝါသနာပါလိုက်ကောင်ကဒီမင်းကြီးကကြည့်သူ့မှာနောက်ဆုံးအချိန်ဟာကြတော့ရှင်ဘုရားရှင်နဲ့မှာရောက်သူဒီအချိန်များတလို့ရှင်ပူးနေတာမှာစပါးကြီးတဲ့ရှင်များတော်လိုက်ရင်တော့ရင်ဒီတော့မှာပဲလို့ဆက်သမိတယ်စပါးကြီးတဲ့ရှင်ဆိုလွယ်နဲ့ရတဲ့အပြုမှမဟုတ်တာဟုတ်ဗျအဲစပါးကြီးတဲ့ရှင်နဲ့တောင်းရရင်တော့ရင်ဤတော့မှာပဲအဲ့ဒီစိတ်နဲ့ပြေးတာအဲ့ဒီစိတ်နဲ့ပြေးတော့အဲ့ဒီစပါးကြီးငွေဖြစ်ပါရောဗျဒီရေမော8400ရေကမော8400ကျောင်းမော8400ဇေတီမော8400လူတာပဲဒိဋ္ဌိမကွာလို့မွေကြိုက်တာကြီးဖြစ်ပါရောဗျာလူလို့ကြိုက်တာဖြစ်တာလားဒိဋ္ဌိမကွာလို့လားအဲ့လိုလဲနားလေထောင်းခုနကလူလေးတို့လက်ခံနေမှာပဲလူကမတူရဘူးလို့ဘုန်းကြီးကပြောနေတာမဟုတ်ဘူးလူလို့ပြိတ္တာဖြစ်တယ်လို့မယူဆပါနဲ့လူလို့ပြိတ္တာဖြစ်တာမဟုတ်ဘူးဒိဋ္ဌိရှိလို့ပြိတ္တာဖြစ်တာဘာရှိလို့အဲ့လိုလဲကွက်ပြပြမထောင်လူတဲ့အချိန်ဘာကိုရည်မှန်းပြီးလူကမလဲဆိုနိုင်ဗန်ကိုရည်မှန်းပြီးလူကဟောရည်မှန်းပြီးလူရမယ်ဩ
哦，路比比哟，路不懂的，哎，你路个路比比哟，路个这个你俺不落步，好啦，地高木上都在这个边上飘过把路一，那不行。以前都要到高木干谁的那路上，啊，对天马当当在小路啊，啊，面的快对。对家比到米对来的，一代替收不落到收通的呀把路一，他不行的，好了，代替阿公啦收不落到啦，一路落呀一路落呀，啥天时的对喏，对面那帮的那帮他他们代替小过耶稣道，好了，但是不能修道嘛嘞。一个木匠，当然在小路上的人对他嘛，哎的嘛，一到那个不米对比巴西来的，代替收不落到这个收通的呀把路一拍呀，行，一路比吧嘛，我讲不出来喏。说代替新的路，去地里头嘛，早上面那个老路的那场嘛，路那边他们代替嘛挂到啊别个都来没有误解过，但是他那公务领导呢，别当个他妈不落来领无所谓行嘞，行了行了，第二公务领导，第二公务落领的那边，没落来，别个没落来，我说的话，看的话，不要想了才看看了懂啊，妈咪都不要，看那自己呀，那都看那不要，都没有什么拿的我弄。အဲ့တော့ဗာလဲတတိယတတ္တပဘုရားရှင်လက်ထက်ခါကလာတော့ကိုတော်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 မှတရားကျင့်တယ်တရားကျင့်တာတော့မဟုတ်ဘူးသူကဟုတ်ပါဖြစ်တိလကိုလုံအောင်ထိန်းတာဒီတိတ်ထိကိုတရားတော့သူကသမထဘဝနာတော့အားထုတ်လောက်တယ်ဒါပေမဲ့ဆွဲနေတော့မရှိတော့ဘူးသူကဆွဲနေမရှိဘူးအဲ့ဒါတော့တိတ်ထိလည်းမဟုတ်ဘူးအနည်းနဲ့တော့အားထုတ်တယ်အနည်းနှကောင်းဒေါထဲမှာနေတယ်အနည်းနှကောင်းသီလများနည်းနည်းမှကျိုးပေါက်ပြောက်ချခြင်းရှိလုံမိတ်တာမှာသူ့ရဲ့ကိုယ်ချင်းသီလဆိုချူရှင်ဝိတောက်နေတာပဲတနေ့တော့ तू ကဘာလုပ်လဲဆိုရင်အဲ့ဒီမှာ तू နေမကောင်းချမ်းသာတဲ့အချိန်နဲ့ तू ကအဲ့ဒီမှာဒီရေထဲမှာလေနဲ့သွားရေကနှစ်ပိန်းနဲ့မှမျက်ပင်ပြင်းနဲ့ပင်တစ်ပင်ကိုဆွဲတော့မိလိုက်တာဆွဲတော့မိလိုက်တဲ့အခါကျတော့အဲ့ဒီမှာဘာလုပ်လဲအဲ့ဒီဟာဟောငါအပတ်တင်ပြီစိတ်ထဲမှာအပတ်တင်ပြီလို့စိတ်ထဲမှာဆွဲနေတော့အဲ့ဒီအပတ်ဆွဲတဲ့စိတ်နဲ့သေးတာဗျသေတဲ့အခါကျတော့အဲ့ဒါဘာဖြစ်လဲနှကားဖြစ်တာဗျဒီထဲမှာနှကားဖြစ်တဲ့နှကားဆိုတာလက်ပြက်ကတစ်မျိုးပါပဲအဲ့တော့ဘွေမျိုးကိုဗျဒါဆိုတိတ်ထိကွာလို့လားမကွာလို့လားသူကျင့်ထားတဲ့အနှစ်2000သီလကသူ့ကိုအထက်ရောက်အောင်မဆွဲတက်နိုင်ပါဘူးသူအဆွဲဆိုင်တော့ဘာရှိလို့ဆွဲတာလဲဆိုဒိုက်ရှိလို့အဲ့ဒီဒိတ်ထိအကြောင်းခံပြီးတော့မှသူဘာဖြစ်သလဲဆိုတော့အပယ်မှာငါးဖြစ်ပါလိမ့်ဒီလာလည်းမလုပ်တော့သောသောနာတော့ဒါနာကောင်းမှုနဲ့လည်းအပယ်မလုပ်နိုင်ဘူးသီလကောင်းမှုနဲ့လည်းအပယ်မလုပ်နိုင်ဘူးဒါနာကောင်းမှုတွေလည်းသောကြည်ပါအမအတတိတလူဒါနရှင်ကောသလမင်းကြီးမိဖုရားဆိုတူတယ်မာလိကမိဖုရားများလူလိုက်တော့မှပြောနေတယ်တိုင်းပြည်ကတစ်ဖက်သူတို့နန်းတွင်းကတစ်ဖက်လူချင်းပြန်ကြအတတိတအလူဆိုတာဖုရားတဆူပွဲမှာတစ်ခါပဲလူရတဲ့အလူကြီးတဲ့မာလိကမိဖုရားကအစီရှင်အဲ့ဒါလောက်ထိလူတာပဲသိပြီးတဲ့အခါ9ရက်4ရက်ကြာပြီးတယ်ဗျာဘာလို့လဲကောသလမင်းကြီးကိုလိန်ပြီးတဲ့အပြစ်အဲ့ဒီလိန်ပြီးတာလည်းပဲသီလမလုံတာဘာလို့မလုံတာလဲဆိုရင်တိုက်ချီရှိလို့ဘာရှိလို့လဲတိုက်ချီပြောပြီးတဲ့ဘယ်တော့မှလိန်ပြီးစကားမပြောတော့ဘူးနော်ကဲအဲ့ဒါဆိုရင်ဒါနကောင်းမှုသီလကောင်းမှုတွေအဲ့ဒီမှာဒိဋ္ဌိရှိလက်နဲ့ပြုတဲ့ကောင်းမှုဒီစိတ်ဆက်ရသေးလားစိတ်မချသေးဘူးဒါကြောင့်မလို့ဒိဋ္ဌိမှမကွာဘူးဆိုအဲ့ဒီဒါနကောင်းမှုသီလကောင်းမှုကြောင့်နတ်ပြည်ကိုလည်းရောက်သွားနေတယ်ပြမပြည်ကိုလည်းရောက်သွားနေတယ်ပြမပြည်ပဲရောက်နတ်ပြည်ပဲရောက်နတ်ပြည်မှာမဆိုရင်လည်းကြည့်ပါသူ့ပြမနာနတ်သားနေနောက်မှာခါစားနေတဲ့နတ်သမီးဆိုရင်လူပြည်မှာတော့ကောင်းမှုကုသိုလ်တွေအရှင်ဘဝတွေပြုတဲ့အခါကျတော့နတ်သမီးဖြစ်သွားဒါပေမဲ့တရားလုံးဝအထောက်ဘူးတော့မဟုတ်ဘူးအဲ့ဒီနတ်သမီးတွေကကောင်းမှုပြုပြီးတော့နတ်ပြည်ဖြစ်သွားတဲ့အခါတနေ့တော့အဲ့ဒီမှာသူကမှနတ်သားကိုအဲ့ဒီမှာပန်းဆက်တာဖို့ဆိုပြီးတော့ပန်းပင်ပေါ်တက်ပြီးတော့ပန်းခူးရင်ကနေတယောက်ပြီးတယောက်ပြောက်သွားဟာဘယ်ရောက်ကုန်လဲလမ်းကြီး
那比个贼的看着都没接家伙那边，把嘛挂落来，红的嘛老啥龙别的那个路哎，古都山西中啊都呼啊这个成功好变家，民风变落的那个路哎。民风变民西中啊都好不得，民工都好变家，好了，路比个高木的，旁高木的比如，但那高木的啦，高木上那地来要那个，不那高木上要嘛地来要那个，要钱呢，甭看那不要，把那个代替性的的，哎，古都一些大地工业，大家听没？哎，来上这个都那个好变家嘛不？这个成功人白变家没？好变家，好变家。哎，你都别嘛那拉出来的，哎路哎，讲话，好没也讲，都在天不老讲到来，都那个都变进了，都那个样了，话人来搞不，代替嘛不就无所谓咯，白要嘛来，哎也要嘛，好没去去，零零两两走走丢嘛。လူကြီးရှင်းပြလာတယ်လူကြီးဘာလို့ရှင်းပြရတာလဲခရလူကြီးမှာပဲရှိတာနတ်ပြည်မှာမရှိဘူးလူကြီးရှင်းလာပြီးတဲ့အခါဘုရားနဲ့ပြီးပြီးဘုရားရှင်ရှိမှာအဲ့ဒီမှာဘာလို့လဲတရားဒေသနာလို့နာချသူပြမနာနာပါဘုရားကဘောရှင်တရားဟောတဲ့အချိန်တော့တည်သွားတယ်ဗျတော့တည်းတည်သွားရင်ဘယ်တော့မှအပယ်လာယူထုံးဆောင်ဘာမရှိတော့လို့လဲတိုက်ချီမရှိတော့ဘူးဒါဆိုရင်ဒိဋ္ဌိပြုတ်ချင်ဘာဖြစ်အောင်လုပ်ရမလဲသောတာပန်ဖြစ်အောင်ပြောစမ်းဟိမလို့ဒိဋ္ဌိကဘယ်တော့မှပြုတ်ပါလဲသောတာပန်ဖြစ်မှပြုတ်တယ်သောတာပန်ဖြစ်မှဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှစိတ်ရှာတာပေါ့သူပြမနာတာကအခုဘာလို့လဲနေရဲကိုကြားတော့တဲ့ဟာကိုဖယားရှင်ရဲ့ထံမှာလာပြီးတရားနာလိုက်တဲ့အခါကျတော့ဘာဖြစ်သွားတယ်သောတာပန်သောတာပန်ဆိုတာသောတာပတ္တိမဲ့စိတ်သွားတယ်ပြောတာသောတာပတ္တိမဲ့ဒီဘောင်ကိလေသာကိုပယ်တတ်တယ်ဒိဋ္ဌိနဲ့ဝိသိကိစ္စပြောစမ်းရမလို့အဲ့ဒီဒိဋ္ဌိနဲ့ဝိသိကိစ္စတရားနှစ်ပါးကိုပယ်တတ်နိုင်နိုင်ပြီဆိုရင်တော့ဘယ်တော့မှအပယ်လေးပါးကိုကြားတယ်လို့မရှိတော့ဘူးအပယ်ကိုမကြားတော့ဘူးတပန်းမနာလုံးမှာအပယ်မကြတော့စိတ်ချလက်ချနေရပြီပြောအဲ့ဒီအချိန်ကျမှပြောသူတို့တော်ကောင်းသားနဲ့ပြောသမီးနဲ့ပြောဇနီးနဲ့ပြောပြည်စီနဲ့ပြောအာရပါရကြီးပြောကြမှာတော့အခုအချိန်မှပြောရမယ့်အချိန်မဟုတ်သေးဘူးနော်အရေးတကြီးဒိဋ္ဌိပဲသားမယ်အချိန်ဖြစ်ပါတယ်ဘာဝေသားမယ်ဘဝဒီစိတ်ချရသေးရဲ့လားအာရှိနေသေးလို့စိတ်မချသေးတာလဲဒိဋ္ဌိရှိနေသေးတယ်အဲ့ဒီမှာဒိဋ္ဌိမကွာသန္တရာဝဲလူပင်စက်ကြနာမှာတရားမိုးချမြမဖြစ်တော့ပါလေကုသိုလ်ကံဆက်ကုသိုလ်ကံနဲ့ခန္ဓာဆဲကဖောက်လွဲပေရွာရောက်နေတာဒီတယ်ဟောဒိဋ္ဌိကရှိနေသေးလို့လူတွေစက်ကြမင်းဖြစ်စေကကိုအပေကံဒရာကမလွတ်သေးဘူးတဲ့နတ်မှာတခြားမင်းဖြစ်နေစေကမို့ဒိဋ္ဌိကရှိနေသေးအပေကံဒရာကမလွတ်သေးဘူးတဲ့မိုးဖြာပြမမိုးဖြာမှာအဲ့ဒီမှာပြမမင်းကြီးပင်ဖြစ်နေကြစားအဲ့ဒီမှာဘာလို့ကလေးဒိဋ္ဌိမကွာလို့တော့အပေကံဒရာမှာလာရအောင်မယ်အဲ့လိုပြောတာပြမပြည်မှာတဝင်းဝဲစချင်းမှာတရှုံရှုံပြောင်းရမလားအဲ့ဒါတော့တနေ့မှပြောပြမယ်အဲ့ဒီဇာတ်ကဲထားပါတော့အဲ့ဒီမှာပြမပြည်ကနေပြီးတော့မှလူပြည်ကနေငရဲချနိုင်ပြီတဲ့ဒါကြောင့်ဒိဋ္ဌိရှိနေသေးရဲ့အပေကံဒရာစိတ်မချသေးပါဘူးသိသွားရင်ခွေးလည်းဖြစ်နေတယ်နွားလည်းဖြစ်နေတယ်ဝက်ချက်လည်းဖြစ်နေတယ်ဒါဒီလိုပြောရင်ပူရှင်းဒီနေ့ကတူပဲသမင်းစားတဲ့ဘဝကနေမြက်စားတဲ့ဘဝရောက်သွားနေတယ်ဟုတ်လားမဟုတ်လားဒါကြောင့်တုတ်တော်ကအပေါင်းတို့အရေးကြီးဆုံးပဲသားမှာတခြားလားဒိဋ္ဌိလားဒိဋ္ဌိပဲသားမယ်ဒါနဲ့ပတ်သက်လို့တို့ဒီနေ့မနေ့ဟောရမယ်တရားမဟုတ်ငါစိတ်ကူးထဲမှာဒါခုမှတရားပလင်ပေါ်ရောက်မှပေါ်လာတော့အဲ့ဒီမှာဘာလို့လဲဒါပြောဖို့လူသေးတယ်ဆိုတာနဲ့အဲ့ဒါဒီနေ့ပြောရမယ်တရားကသမာဓိနဲ့ပတ်သက်လို့မက္ကင်၈ပါးပြောမယ်ဆို
ခုနတော့တကားတယောက်ကနေဝေဒနာပြင်းထန်လို့ငါနာလာကြီးနေတာနဲ့ဒိဋ္ဌိခွာပြီးဥမာဒီစိတ်ပေါက်လာအဲ့ဒါနဲ့ဒိဋ္ဌိခွာပြီးဥမာလို့ဒီစိတ်ပေါက်လာတာနဲ့ပဲဒိဋ္ဌိခွာဒါထပ်ပြောတယ်အဲ့ဒီမှာအရင်လည်းရှင်းအောင်မပြောခဲ့သေးဘူးဗျာနော်ကဲကောင်းပါပြီအဲ့ဒီမှာဒိဋ္ဌိခွာနဲ့ပတ်သက်တဲ့အပိုင်းမှာဒိဋ္ဌိဒီဘယ်နှမျိုးရှိလဲမနေ့ခိုးတဲ့နေ့တော့ပြောခဲ့ပြီးပါပြီ၃မျိုးဒိဋ္ဌိဘယ်နှမျိုးလဲဒိဋ္ဌိခွာလို့ပြောတဲ့နေရာမှာဒိဋ္ဌိသိမှခွာလို့ရမှာပေါ့မသိဘဲနဲ့ခွာလို့ရမှာလားတို့ဘုက္ကုတရားစခန်းဝင်တဲ့ပုဂ္ဂိုလ်တွေတော့ဒါနားဝါလာပါပြီဘုန်းကြီးတွေကပြောလို့နားဝါလာပါပြီဒိဋ္ဌိခွာတပတ်လာတဲ့ခွာတော့တယ်နှစ်ပတ်လာတဲ့ခွာတော့တယ်10ပတ်လာတဲ့ခွာတော့တယ်အပတ်တရားလာတဲ့ခွာတော့တယ်ဒါပေမဲ့ဒိဋ္ဌိအကြီးဆုံးကမိုးကုတ်ကောကပဲလေအတော့မပိုင်ဒိဋ္ဌိမကွာဘူးဗျာအနာနဲ့မပြီးဘူးပထမဦးဆုံးကနာထားတဲ့အခါအဲ့ဒါဘာလဲညာတာပရိညာပြောကြည့်အောင်ညာတာပရိညာဆိုတာကညာတာကပိန်းချတာပရိညာကတည်ညာတာကပရိညာကပိန်းချတာညာတာကတည်တာပိန်းချပြီးတည်ဘုန်းကြီးကပြောတာလုံးတယ်ပါဠိစကားလုံးကမကျွမ်းတော့အဲ့လိုပဲပါဠိစကားလုံးကမကျွမ်းတော့ဖူတိနဲ့ဟိုပြောင်းတာအဲ့ဒါကြောင့်ပါဠိကိုအတတ်နဲ့လုံးဆောင်ပြောတာမလုံးဆောင်ပြောတာလည်းဆိုမတတ်လို့ညာတာပရိညာပြောစီအောင်ပရိညာကဘာရောပိန်းချတာညာတာကတည်ပိန်းချပြီးတည်ဘယ်လိုနည်းနဲ့ပိန်းချတာလဲဆိုနာကြမတ်တာထားတဲ့နည်းနဲ့ပိန်းချပြီးတည်ပြောစမ်းရပါတော့နာကြတဲ့မတ်တာထားတဲ့အဲ့ဒါတည်အဲ့ဒါညာတာပရိညာအဲ့ဒီညာတာပရိညာတည်နဲ့တည်ပြီးဆိုရင်နာထားတဲ့အတိုင်းမပြီးရနာထားကြောင့်လေးတင်ပြီးထားစောစောနာတော့ကိုပကားလေလို့တိုက်ချင်အားကြီးတာပါခွေဆက်တော့ပါသွားပြီဖြတ်ကြပြီဘုကိုပကားနာတော့ဖွင့်လို့တော့ဟဲ့တဲ့တော့ဘုံကြီးတော့မြင်ကြတယ်မှာတော့မြင်ကြရင်ဝိပ္ပန္နတော်သေးတယ်အဲ့ဒီမှာတရားဆွဲလို့တော့ပြဿနာရှင်းရဆရာတော်ကြီးကရှင်းတော့ဘုဘောဘောကလူကြီးတွေဘာလို့ဝလုံးရှိရှိနဲ့ဖိုင်းရက်တာဒီနေ့ဆရာတော်ဖြစ်ဖြစ်ရှင်တာတမျိုးသူတို့ဖြစ်နေတာတဖို့မျက်စိနဲ့လုံးဝဆရာတော်မျက်စိနဲ့တဲ့မှာမဟုတ်ငါမျက်စိကတော့တဲ့ပါလေဆရာတော်သူစေတနာသူသိသိချင်းနဲ့သူစေတနာသူချမ်းသာတဲ့လမ်းစဉ်နဲ့ကြောင်းလာလိုက်ဖြစ်အောင်လုပ်နေသူစေတနာစော်ကားပြောလို့ဝလုံးရှိရှိနဲ့သိရိုက်မှာပေါ့စေတနာတော့မှကရုဏာလည်းပါသေးတာဟုတ်ကရုဏာလည်းပါတော့ဝလုံးရှိရှိနဲ့ဝလုံးနဲ့လိုက်ရိုက်မှာဆရာတော်ကြီးကတွေ့လို့အဲ့တော့အခုကအလုံးမပါမကွာနိုင်ဘူးညာတော့ပြိညာပိန်ချပြီးတော့တရားနာထားတဲ့အသည့်လေးတဲ့ဂျင်းနဲ့နေရမှာမဟုတ်ဘူးတရားနာတော့လေးတဲ့ပြီးတဲ့အသည့်ပြီးတဲ့အသည့်မဟုတ်သေးဘူးပွားတဲ့အသည့်ပွားများတဲ့အသည့်ပါတိလေတိရဏပဏညာအပွားညာနဲ့ပယ်ရမယ်တိုက်ချီကိုပန်းနဲ့ပယ်ရမယ်ဒုတိယအချက်ကအပွားညာနဲ့ပယ်ရအပွားညာနဲ့အဲ့ဒီမှာပယ်ရမယ်ဆိုတာဘလို့ပယ်ရမလဲဒီနေ့တော့ကတူသူတော်ကောင်းတယ်ဦးစင်ပြောခဲ့ပြီးပါပြီအပွားညာနဲ့ပယ်ရမယ်ဆိုဒီခန္ဓာ၅ပါးယုံနာတရားတွေငါမဟုတ်ဘူးငါမဟုတ်ဘူးအဲ့ဒီမှာဒီခန္ဓာ၅ပါးယုံနာတရားတွေဟာငါမဟုတ်လို့ဖြည့်ချင်းပြည့်ချင်းနဲ့ရှိနေတယ်ဒီလူနာလည်းခါဖြည့်ချင်းပြည့်ချင်းကိုလည်းမြင်အောင်ကြည့်ရပြတ်သွားတယ်စားထုတ်တယ်ပြတ်သွားတယ်စားထုတ်တယ်ပြတ်သွားတယ်စားထုတ်တယ်လို့ငါမဟုတ်တဲ့နာနဲ့ရုပ်တည်ပြတ်သွားလိုက်စားထုတ်လိုက်ဒီလိုဖြစ်နေတာပဲလို့ဒီလိုသိသွားရင်ဉာဏ်နဲ့သိသွားရင်ဒါဒိဋ္ဌနာပရိညာပါတယ်လေအဲ့ဒီလိုတိရဏပရိညာနဲ့ဘွားရင်ပဲရင်နဲ့နောက်ဆုံးကြတော့ဘာဟာနာပရိညာအဲ့ဒီအချိန်ကကြပါအပြည့်တိတ်ပဲနိုင်ပါဒိဋ္ဌိနဲ့ဝိသိကိစ္စအဲ့ဒီအပြည့်တိတ်ပဲနိုင်မှသာလေဘယ်တော့မှလဲအပယ်လေးပါးကတော့ဘယ်နဲ့တော့မှလဲအပယ်လေးပါးကတော့အဲ့ဒီအပယ်လေးပါးကိုလူရည်အတွက်တို့တရားအားထုတ်နေတာ
Bama Luchin, dear Atode T-Boss and Ato the Hoella. Place on the Yasin Ato the Hoella. To me, Atolo like Ato and Hoella. Who there, my children, a pair man look on no dear Ato there, Lunalia. Dear Ato the Balu, Pasibu Ato, a pair man look on. A better than low. Here there is some better. Do we get to the Belibane? Low, I took a Lunaliamino. Take illusion, a science bear me how. Who Miata Parina, Tiana, Dine, Beame, the Deti. Deti, she look at you, Deti Messima, Lunama. Deti, she there. Deti, she there. Better than Uza Maquena, Cello, the Deti, as you know, Pella, Yadapina, Pain Champion. A bank champion of the whole Sureniama, Dejigo, Vima, Peluya Mabo, Mati Vene, Peluya Mala. As a Deji, when the music left, Deji Dom Yoga, Yojian, Tekaya Deji, Takata Deji, Ausida, Tekaya Deji Soda, Ma do the right your jump, make Marlo, Sway Suda, Yojian. Malu sway utada the chala de tilai. Tulo sway utada the chala de tilai. The kero ma tu si the la yona mesida. The kete sine de yona nyaba si de oya. Malu tulo usway bateti. We era takaya deti. No we do eri takaya deti go. Mieda Shini, Takaya take Dama, a ma level near Edolena, Chidolena, Udolena, Pegadido level, Napiadome. Nearly Luata Nera, too. Secondly, who wicked and they did on my theory. The attendant and they did on wings with the things I got, didn't know Timmy. Timmy, any second, get got a look, Matimbu, a near and didn't wear. Dear David, winging a 12 bit of not what he haul, but Homele, not what he Patija Homele, not what. You cannot be the water somewhere, not what he had a 12 bit of home, not what option the Chala Tata Detila. Tata Deti, so that the Chala came near a look, Jurala. Came near the look, Usada, the Chala Tata Detila. I don't let you say Tidole a better meaning Dilubale, Kule Didensi, not let Didensi over. Dear David or baby or let 12 women, not what he, Pamelo, a Yuri, Mashula Shi. Shilo Shile. Tata, Dainty Shilo, but it is Shile. Tata, Dainty, so that the Chala came near Yusalai. At the low, use our time as we have kitchen getting or convenience. John near the Lamanulas or Aqua, Povian G. Dina, Yoga, Bolivia, Nalek, the your lake, Dean Lake, Dead Lake, Jolly, Night Lake, Mean Lake, Do Lake, your lake, Chinegre, Uga, Era, near the Lamanula. As you walk up, Balabu, Nina, Desadia, Kunano, Tameza, who she there. She don't wear. But when they came down, I would say, Kushidela. So, the Mota Pagawa doors would say, Kushidela. Shivadila can say Shidela. Ayana Hazado and say, Kushidela. Sega Kubo, Kubia, Jibo, Punji, Pasaka Losi Losine, Adan Fere Chema, Chansai, Bore. Punji Adana, your borders with Chansai, Java. How the Lama Hobla? Your life. Oh, something for dinner. Oh, it's a people who could be up and any get out of it, who knew my building, a time about all, chance and left about all. Not one like who they need a life, but who pony them my builder than a chance I got, Machine. Chance and Machine, but do she need the legs with a chance I see it a pop. That's what say the Kubi to cook the Kubi to cook in there. Bob. You say the Kubiabi? The Kubiabi? Just like day, Bazin in Malay, when is there? Pisa, Mano when you pisa.
ဘာတိစိတ်ဖြစ်နေတယ်ကြားစိတ်ပေါ်တဲ့အချိန်မှာမနှောဝင်ရင်တိစိတ်ပြတ်သွားတယ်တစိတ်ပြတ်ပြီးမှဒီစိတ်ဖြစ်တယ်ဒါဆိုရင်ဒီစိတ်ကြီးမြဲသလားမမြဲဘူးလားမြဲပါဘူးဗျာအဲ့ဒါလို့သိရင်ဘာတိတ်ကြီးစဉ်ပတ္တဒိဋ္ဌိနာယုံနဲ့မပြီးဘူးသေချာလေးဖြတ်လန်းကြီးနဲ့ပြောနေတာဒီမှာနောက်တစ်ခုကဘာလဲဆိုတဲ့အခါအောက်စီတာတက်ချီအောက်စီတာတက်ချီဆိုသိပြီးရင်ပြီးတော့တာပဲပြတ်သွားပြီးမဖြစ်တော့ဘူးလို့ယူတယ်ပြတ်သွားပြီးမဖြစ်တော့ဘူးလို့ယူတဲ့အယူဒီဘာတက်ချီလဲပြတ်သွားပြီးမဖြစ်ဘူးလားဖြစ်တာလားအခုအပန်ချားနေတယ်ချားပြီးအပန်ပြောက်သွားရင်ချားတဲ့စိတ်တော့မရှိတော့ဘူးပြောက်ချားတဲ့စိတ်ရဲ့နေရာမှာအခြားစိတ်အစားထိုးတယ်ပြောစမ်းမလို့အခြားစိတ်ဆိုတာတွေးတဲ့စိတ်လည်းဖြစ်မယ်တီးတဲ့စိတ်လည်းဖြစ်မယ်နားတဲ့ခြင်းတဲ့စိတ်ဖြစ်လည်းဖြစ်မယ်အဲ့ဒါလိုပဲပေါ့ခြားစိတ်ပြောက်သွားပြီးရင်ပြီးရောလားအခြားစိတ်ဖြစ်လာတာလက်တွေးကြစမ်းကြည့်ခွန်ကြီးပြောခိုင်းတိုင်းလိုက်မပြောနဲ့ဟောမရှိတော့ပါစိတ်နဲ့နေတယ်လေသူကကိုယ်ကခမ်းနေတယ်လားအကဲခမ်းနေလားပါစိတ်နဲ့နေတော့အချမ်းစိတ်မရှိတော့ဘူးလေကွာအတွေးတဲ့စိတ်ဟုတ်ပြီဒါဆိုရင်ချမ်းစိတ်ရှိနေတဲ့အချိန်တုန်းမှာအတွေးစိတ်ရှိရလားအတွေးစိတ်ရှိတဲ့အချိန်မှာချမ်းစိတ်ရှိရလားဒါဆိုရင်ချမ်းစိတ်ပြီးတော့အတွေးစိတ်ပြောစမ်းပါအချမ်းစိတ်ပြောက်ပြီးမှအတွေးစိတ်ဖြစ်ရတယ်ပေါ့ဒါဆိုရင်တစ်ခုပြက်ပြီးမှတစ်ခုဖြစ်တာလက်တွေကြဒါဆိုရင်ပြီးအဲ့ဒီမှာပြက်ပြီးရင်ပြီးသွားသလားအစားထိုးဖြစ်နေတာလားအဲ့ဒါလို့ပြီးရင်ဗာဒိဋ္ဌိစဉ်ဆာလို့ပြောရင်တော့နောက်ကတို့တက္ကမကြီးတွေတောသူတော်သားတွေနားမလဲလို့ဒီနည်းနဲ့ပြောနေရတာဒီနည်းနဲ့ပြောရင်တော့နားမလဲတော့ဘူးလားကဲကောင်းပါပြီတို့သူတော်ကောင်းအပေါင်းတို့အဲ့ဒါနဲ့ပတ်သက်လို့အဲ့ဒီမှာတန်တရားတွေရှင်းသွားစေဖို့တို့ဘာနဲ့ပြမလဲဆိုတဲ့အခါအကိဝိသအကြောင်းနဲ့ပတ်သက်ပြီးတော့နည်းနည်းပြောအကိဝိသဆိုတာဘယ်မှာနေတယ်လဲဆိုတဲ့အခါသူကရစကြူကြီးမှာနေတယ်သူစဉ်းစားတယ်စိတ်ကူးတယ်စဉ်းစားတယ်ချမ်းစီတယ်ဘာနဲ့ပတ်သက်လို့စဉ်းစားချမ်းစီတယ်လဲဆိုတော့ဘဝဒုက္ခနဲ့ပတ်သက်လို့စဉ်းစားတယ်ဘဝဒုက္ခနဲ့ပတ်သက်ပြီးတော့စဉ်းစားတဲ့အနေအထားမှာသူဒုက္ခတော်တော်တွေ့တဲ့သဘောရှိပါတယ်သူနည်းနည်းပါးပါးလည်းပဲယတိယဟန်နေရှိမှနိခံပြီးတော့တရားကျင့်တဲ့သဘောရှိပါတယ်အလုံးတက်တိုင်းတော့သူမဖြစ်တော့တရားထိုင်တဲ့အခါဒုက္ခရောတာဒုက္ခအရှမ်းကြောက်တာပဲသူအဲ့ဒါတွေကိုသူစဉ်းစားတာကဘယ်လိုစဉ်းစားလဲဒီဒုက္ခဘယ်ဟာလာတာလဲစဉ်းစားတာသူစဉ်းစားလို့မရဘူးစဉ်းစားလို့မရဒုက္ခနဲ့ပတ်သက်လို့စဉ်းစားလို့မရတဲ့အခါကျတော့ဒုက္ခရရှင်ရှိကိုလာရောက်ပြီးတော့မေးလျှောက်ဘုရားရှင်လည်းပဲရာဇဂုမြို့ထဲမှာဆွမ်းခံကြွသွားနေတဲ့အချိန်ဘုရားလည်းပဲသူတော်တော်လည်းပဲရင်းနှီးဖူးတဲ့သဘောရှိပါတယ်အဲ့ဒီမှာဘုရားဘုရားရှင်မြင်ချင်းသူကမိခုမေးချင်တဲ့ဆန္ဒရှိတာအဲ့ဒီမှာဝိသအကိဝိသလို့ခေါ်တယ်ပရပိုက်တခြားလားပရပိုက်လားဟဲ့ပရပိုက်ဆိုတာဘုရားရှင်သာသနာမပေါ်ခင်တော့မှသူတို့ကနေပြီးတော့မှသမဏသဘောနဲ့ပေါ်နေတာအဲ့ဒီပရပိုက်ကနေနောက်ဆုံးစကလုံးပြောင်းပြီးတော့သမဏကိုပြောင်းသွားတာပဲသမဏဆိုတာကယဟန်တော့ယဟန်ရဲ့လူတွေတွေပေါ့ရှင်းအောင်ပြောတော့ဘုရားမပွင့်ခင်တော့ကပရပိုက်ဆိုတာအဲ့ဒီဒီပရပိုက်တွေကနေပြီးတော့သူတို့ကျင့်တာတော့ချိုးချမ်းဆိုတာကျင့်တယ်သူတို့မှကြောင်းမရှိဘူးတိချာကြောင်းရလို့မရှိဘူးကြုံတဲ့နေရာမှာနေပြီးတော့မှကိုကျင့်တရားတွေကျင့်ကြံဝါများအားထုတ်ကြအဲ့လိုကျင့်ပေမဲ့လို့သူတို့ဒီဗုဒ္ဓဘာသာမဟုတ်တဲ့အခါကျတော့သူတို့ထင်ရကျင့်ကြတာပေါ့ဗျာထင်ရကျင့်ရကနေပြီးတော့မှခန္ဓာကနေပြီးဒုက္ခအယံရောက်ဒုက္ခအယံရောက်လာတဲ့အခါကျတော့ဒီဒုက္ခဘယ်သူလုံးသလဲဆိုစဉ်းစားတာကိုအဲ့ဒီမှာစဉ်းစားလို့မရဘူးဒါနဲ့ဘုရားရှင်နဲ့တွေ့တယ်ရာဇဂုမြို့ထဲမှာဆုံးခံကြွားနေတဲ့ဘုရားရှင်ကိုတော့မြတ်တယ်ဒီစားချင်းကပ်ပြီးတော့ဟေးရှင်ဒီဘောဓမပြဿနာတစ်ခုမေးချင်တယ်မေးခွင့်ပြုပါဟေးအကိဝိသငါဆုံးခံကြွားသွားနေတော့ကွာဘုရားကဒါသာလေးနေလိုက်
နောက်ရှင်းနာလောက်ရောက်တဲ့အခါကျတော့ဘုရားကတိုက်မဝေးသေးဘူးတုတ်တုတ်ပြပြလိုက်ကြီးတယ်သူစိတ်ကူးထဲမှာအကယ်၍များဒီမေးခွန်းများငါမမေးလိုက်ရလို့လမ်းတစ်ပိတ်မှာနွားခွေပြီးတော့များသေသွားခဲ့ရင်သူစဉ်းစားတာအယံတိရှင်လို့နော်မသိခင်သိအောင်လောက်သွားချင်တယ်ပေါ့ရှင်းအောင်ပြောရင်တော့ဘာလဲသိရင်ထက်ဘာရေးကြည့်တာလဲပြီးဖို့ရေးကြည့်တယ်ဘာရေးကြည့်တယ်ပြီးဖို့ရေးကြည့်တာအဲ့ဒါကြောင့်ငါအကယ်၍များတစ်ခုခုနဲ့ငါသိသွားရင်မမေးလိုက်ရရင်မဖြစ်ချင်ဘူးဘုရားရှိတုတ်တုတ်ပြပြလိုက်ပြေးပြီးတော့ဟေးစင်တိကောဓမအဒီပြဿနာမေးချင်တယ်ဟာငါဆွမ်းခံကြွားသွားနေတော့လို့ပြောမဟုတ်ဘူးစင်တိကောဓမအရှိသိကြည့်နေပြီကဲကွာမဲ့တလောက်မှမေးချင်တယ်မေးစမ်းဘုရားရှိမှတူလီတော်ပြီးတော့ဥတော်မချဘူးဘုရားရှင်နေဆုံးခံသွားနေတဲ့အချိန်တုန်းကသူ့ဖြေပေးလိုက်ရသူမေးတဲ့မိခွန်းကဘယ်လိုမေးတယ်လဲရှင်ကြီးဂေါတမဒုက္ခမိမိပြုတာလားတဲ့လေနာမလဲဦးနဲ့လေလားတင်ကြည့်သူဒုက္ခကိုဘာလဲတော့မိမိပြုတာလားဟောဘုရားကမဖြေတဲ့အချိန်ကကျတော့နောက်ထပ်တစ်ခါထပ်မေးတယ်ဟေးရှင်ကြီးဂေါတမဒုက္ခကိုသူများပြုတာလားကတိကတမေးတယ်နော်အဲ့ဒါလည်းပဲဘုရားရှင်မဖြေတဲ့အချိန်ကကျတော့တစ်ခါထပ်မေးဟေးရှင်ကြီးဂေါတမအဲ့ဒါဆိုရင်ဒုက္ခပြီးမိမိနဲ့သူတစ်ပါးနှစ်ဦးသားလုံးပေါင်းပြီးပြုတာလားသူမေးဖို့ကတိကတသူမလို့မေးတာကငါဆိုတော့မမေးတတ်ဘူးဘာလဲတော့ဒုက္ခကိုမိမိပြုတာနော်သူတစ်ပါးပြုတာလားမိမိရောသူတစ်ပါးရောပြုတာလားပေါင်းပြီးတော့ပြုတာလားမေးတယ်အဲ့ဒါလည်းဘုရားမရှိဘူးမဖြေတဲ့အခါကျတော့အဲ့ဒီမှာသူကဘာထပ်မေးတယ်လဲဒါဆိုရင်ဒုက္ခဒီအလိုလိုဖြစ်တာလားမေးဖို့သူမေးဖို့သူမေးဖို့သူကတော့မမေးတော့ဘူးသူမေးဖို့လို့ဘုရားကဒီလေးခုစလုံးမဖြေဘူးဘာလို့မဖြေရတာလဲဒုက္ခကိုမိမိပြုသလားလို့မေးတဲ့အချိန်မှာမိမိပြုတယ်လို့ဖြေလိုက်အဲ့ဒါတတ္တဒိဋ္ဌိဖြစ်သွားတယ်ဘာဒိဋ္ဌိဖြစ်သွားမလဲအဲ့ဒီအယူဆဘုရားဘုရားရှင်ထံမှာပယ်စွန့်ပြီးမိမိပြုတာလည်းမဟုတ်ဘူးမိမိပြုတယ်လို့ဆိုလို့ရှိရင်ဘာဖြစ်သွားမလဲသာသနာ့ဒိဋ္ဌိကိုပြုလို့ကိုဖြစ်တဲ့အရာဆိုလို့ရှိရင်အဲ့ဒါခိုင်နေတဲ့သဘောတည်ရောက်တယ်မတည်ရောက်နေလားတည်ရောက်နေတာလားတည်ရောက်နေတယ်ဆိုရင်ဘာဒိဋ္ဌိသာသနာ့ဒိဋ္ဌိမိခုံကြီးဖြစ်နေတယ်အဲ့ဒါကြောင့်ဘုရားမဖြစ်ဘူးနောက်တစ်ခုကဘာလဲဆိုသူတစ်ပါးပြုသလားသူတစ်ပါးပြုလို့မိမိခံနေရတယ်မိမိပြုလို့မိမိခံရတယ်လို့ယူဆရင်သာသနာ့ဒိဋ္ဌိပြောဆိုင်ပါတော့သူတစ်ပါးပြုလို့မိမိခံရတယ်ဆိုရင်အောက်စီတာဒိဋ္ဌိအဲ့ဒါပဲအိမ်ထဲမှာယူနေကြတာဘယ်လိုယူကြလဲငါကံကိုမကောင်းတာငါကိုယ်တိုင်ကကိုဘာဖြစ်လို့အရင်ကအဲ့ဒါကြောင့်မလို့အခုငါခံရတာဘာဒိဋ္ဌိလဲသာသနာ့ဒိဋ္ဌိနေလို့ကြောင့်ငါစိတ်ရှင်းရတာပြောသလားမပြောလားအခုငါနေအကောင်းကနေလို့ကြောင့်ငါစိတ်ရှင်းရတာအခုငါဘာဖြစ်နေပြီနေလို့ကြောင့်တခြားမှာအောင်စိတ်တဲ့ဒိဋ္ဌိလားသူများလုပ်လို့ကိုဖြစ်တယ်လို့ယူရင်အောင်စိတ်တဲ့ဒိဋ္ဌိကိုပြုလို့ကိုခံရတယ်လို့ယူရင်အဲ့ဒါလောကထဲမှာသုံးနေတဲ့အသုံးဟာသတ္တရဒိဋ္ဌိတွေဥစ္စေတဒိဋ္ဌိတွေအကြီးပဲလောကထဲမှာသုံးနေကြတဲ့အသုံးတွေနော်ကဲဖြင့်အဲ့ဒါကြောင့်အဲ့ဒီမှာဒီဒိဋ္ဌိတွေကိုဘာနဲ့မှပယ်သားတာလဲပဋိစ္စသမုပ္ပါဒ်နဲ့မှပယ်သားလို့ရဘာနဲ့မှပယ်သားလို့ရတယ်မိမိပြုတာလည်းမဟုတ်ဘူးသူများပြုတာလည်းမဟုတ်ဘယ်သူပြုလို့ဘယ်သူဖြစ်နေတယ်လဲဒုက္ခဒီမှာဒီဝိညာဉ်နာယောသလယတနာဖသဝေဒနာ
ဝေဒနာမှာဘယ်နှမျိုးရှိတယ်လဲ၃မျိုးအဲ့ဒီ၃မျိုးဒီဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဘယ်နှမျိုးရှိအဲ့ဒီထဲမှာဒုက္ခဝေဒနာမပါဘူးလားပါတာလဲဒုက္ခဒီမိမိပြုတာဟုတ်ရဲ့လားအကြောင်းကြောင့်အကျိုးဖြစ်တယ်ဘာကြောင့်ပါဖြစ်တယ်ဒုက္ခဝေဒနာကအကျိုးသူ့အကြောင်းရှာလိုက်တော့ဖာတာကအကြောင်းဝေဒနာကအကျိုးမိမိပြုလို့ဖြစ်တာဟုတ်ရဲ့လားသူတစ်ပါးပြုလို့ဖြစ်တာဟုတ်ရဲ့လားဘာဖြစ်လို့ဘာဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်အခုလဲကြည့်ပေါ့အကြောင်းတစ်ပါးပေါင်းဆောင်ပြီးတော့ဒုက္ခနာကိုမှာဒါကဖတ်တာကြောင့်ဝေဒနာဖြစ်တယ်လို့ပြောတာစာပြောဒုက္ခနာကိုထဲမှာလက်တွေ့ကြကြဖြည့်ရှင်းကြည့်အပေါ်ခန္ဓာကိုယ်ကနေဝိုက်လေးကြီးဖြည့်ထားတယ်အောက်မှာချမ်းမြေအမှားရှိတယ်ချမ်းမြေအမှားကအကြောင်းတစ်ခုခန္ဓာကိုယ်ဝိုက်အလေးကြီးကအကြောင်းတစ်ခုအဲ့ဒီအကြောင်းတစ်ခုရဲ့ထိခိုက်တွေ့တိုက်လိုက်တဲ့အချိန်မှာဘာဖြစ်သလဲဆိုဖတ်တာဖြစ်တယ်ဟုတ်ကဲ့အဲ့ဒီဖတ်တာထိခိုက်မှုပြင်းထန်ရင်ဒုက္ခဝေဒနာလည်းပြင်းထန်တယ်ကြမ်းကြမ်းတမ်းပေါ်လာဘာပေါ်လာလဲဒုက္ခဝေဒနာပြင်းထန်လာရင်ဘာပေါ်လာလဲဖတ်တာပြင်းထိခိုက်မှုပြင်းထန်ရင်ဘာဖြစ်တယ်ဒုက္ခဝေဒနာပြင်းထန်ဒုက္ခကိုဖြစ်ခြင်းလို့ဖြစ်တာဟုတ်ရဲ့လားကိုလောက်ထားတာဟုတ်ရဲ့လားသူလောက်ထားတာဟုတ်ရဲ့လားအကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းကဖတ်တာအကျိုးကဝေဒနာဖတ်တာကြောင့်ဝေဒနာဖြစ်တယ်မရှင်းတော့လားရှင်းပါဗျာကဲကောင်းပါပြီနောက်ထပ်သူကနေထပ်မေးတာဒီနှစ်ခုတော့ရှင်းသွားတယ်အကြောင်းကြောင့်အကျိုးဖြစ်တယ်နောက်တစ်ခုသူထပ်မေးတယ်မေးတဲ့နေရာမှာရှင်ကြီးဂေါတမအဲ့ဒီဒုက္ခတိမိမိနဲ့သူတစ်ပါးနှစ်ဦးသားလုံးပေါင်းပြီးပြုတာလားလို့သူမေးမိမိနဲ့သူတစ်ပါးနှစ်ဦးသားစလုံးပေါင်းပြုတယ်လို့အဲ့ဒါလို့ယူဆလိုက်ရင်ဘာဒိဋ္ဌိလဲဆိုရင်တေကာယဒိဋ္ဌိဘာဒိဋ္ဌိလဲမိမိရဲ့သူတစ်ပါးပြောကြအောင်မိမိနဲ့သူတစ်ပါးနှစ်ဦးသားလုံးစလုံးပေါင်းပြုတယ်ဘာလို့ရှုတယ်သူလို့ရှုတယ်တခြားလားဒိဋ္ဌိလားဟဲ့ဘာဒိဋ္ဌိပါလဲတက္ကာယဒိဋ္ဌိအဲ့ဒီတက္ကာယဒိဋ္ဌိဆိုတဲ့ဟာမိမိသူတစ်ပါးနှစ်ဦးသားစလုံးပေါင်းပြီးပြုတယ်မိမိသူတစ်ပါးလောက်လို့ဖြစ်တယ်လို့ယူဆအဲ့ဒါလည်းပဲရှင်းသွားပြီမိမိလောက်တာဒီဒုက္ခဝေဒနာဟာမိမိလောက်တာဟုတ်ရဲ့လားသူတစ်ပါးလောက်တာဟုတ်ရဲ့လားဘာကြောင့်ဘာဖြစ်တယ်ခါကြကြောင့်ဝေဒနာဖြစ်တယ်ကဲရှင်းသွားပါပြီအဲ့ဒီသုံးခုနောက်တစ်ခုကဘာလဲဆိုအလိုလိုဖြစ်တာလားဘယ်လိုမေးတယ်လဲအလိုလိုဖြစ်တာဟုတ်ရဲ့လားအလိုလိုဖြစ်တယ်လို့ယူတယ်ဆိုရင်ဘာဒိဋ္ဌိဖြစ်သွားသလဲဆိုရင်အာဟိတုကဒိဋ္ဌိဘာဒိဋ္ဌိပါလဲအလိုလိုဖြစ်တာဟုတ်ရဲ့လားဟုတ်ဘာကြောင့်ဘာဖြစ်တယ်အကြောင်းကြောင့်အကျိုးနဲ့ဖတ်တာကြောင့်ဝေဒနာဖြစ်တယ်လို့ပြောရင်ဘိုးရှင်းသွားခဲ့ပြီနော်ကိုလောက်တာလည်းမဟုတ်သူများလောက်တာလည်းမဟုတ်ဘူးဘိုးလောက်တာလည်းမဟုတ်မိမိနဲ့သူတော်ဘာလောက်တာလည်းမဟုတ်ဘူးနောက်ပြီးတော့ဗာလဲအလိုလိုဖြစ်တာလည်းမဟုတ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်ဖတ်တာကအကြောင်းဝေဒနာကအကျိုးဒါဆိုအကြောင်းကြောင့်အကျိုးဖြစ်တယ်ပေါ့ဘာကြောင့်ဘာဖြစ်တယ်လဲအဲ့ဒါဆိုမရှင်းပါဘူးလားရှင်းပါလားရှင်းပါပြီအဲ့ဒီမှာဒါဆိုရင်ဝေဒနာနဲ့ပတ်သက်တဲ့အပိုင်းမှာဒီအခုပေါ်နေတဲ့ဝေဒနာဟာအဲ့ဒီမှာငါဖြစ်ခြင်းလို့ဖြစ်နေတာလည်းမဟုတ်သူဖြစ်ခြင်းလည်းဖြစ်နေတာလည်းမဟုတ်သူအဲ့ဒီမှာငါသူတစ်ပါးနှစ်ခုပါနှစ်ဦးသားစလုံးပေါင်းပြတာလည်းမဟုတ်အလိုလိုဖြစ်တာလည်းမဟုတ်ဘူးအဲ့တော့အလိုလိုဖြစ်တာလည်းမဟုတ်ဘူးဆိုရင်အကြောင်းကြောင့်အကျိုးအဲ့ဒီအကြောင်းနဲ့အကျိုးပဲသိကြခွဲခြားပြီးတော့ကြည့်အဲ့ဒါဆိုဒိဋ္ဌိစင်သွားလိမ့်မယ်အဲ့ဒီလိုသိနေရဲ့အတွက်ဘာလဲဆိုအာမဒိဋ္ဌိနဲ့မှသိနေတယ်ဘာနဲ့မှသိနေတယ်အာမဒိဋ္ဌိဓမ္မဒိဋ္ဌိဆိုတာအရှိအမှန်ကိုသိတာကဲကောင်းပါပြီဒါတော့ပဲပြောမယ်ဒီနေ့မနေ့ကစက်ကင်တဲ့လူကညံ့လုံးလို့ဟောရင်းနဲ့မောလာပြီအဲ့တော့ဒီလောက်လေးတင်တောင်းကြအောင်တော်ကြဟုတ်လားကဲကောင်းပါပြီအဲ့ဒီမှာဘာလဲဆိုဒိဋ္ဌိအရေးအကြီးဆုံးဒီဘာလဲဆိုရင်ဒိဋ္ဌိဖြုတ်ရေးလုပ်ပြီးအရေးကြီးလေကြာကြာဆက်ဟောရင်တော့လေချောင်းကွဲပြီးပြေတော့ပါပဲ
အဲကြောင့်တော့ဒီလောက်နဲ့နားမှာဇာခင်ကြမှာခါများများဟုတ်မယ်နော်ဟောတာအဲ့ဒီမှာတနေ့ကို4 နာရီဒီဇက်ကအမိုက်ကကောင်းတော့ကြိုင်တဲ့လူညံ့ရင်ဟောတော့မောတာပါလေအဲ့တော့ဒီချက်တော့အမောမခံတော့ဒီနေ့သာဟောတာအစမရအချင်းတူကြာဟောတော့လေချောင်းကွဲသွားလိမ့်မယ်ပြီးပြီဒီလောက်နဲ့ကဲအဲ့တော့ဒိတ်ဘာခွာရေးအတွက်အရေးကြီးတာလဲခန္ဓာမှာဘာဖြစ်နေတာလဲဆိုရင်ဝေဒနာတွေပြင်းထန်ပေါ်နေငါကငါဥစ္စာမဟုတ်ဘူးဖတ်တာကြောင့်ဝေဒနာဖြစ်နေတယ်ဖတ်တာဆိုတာထိတွေ့တာဘာနဲ့ဘာထိတွေ့တယ်ခန္ဓာနဲ့အောက်ကခင်းနဲ့ထိခိုက်ထားတဲ့အတွက်ကြောင့်ကြားတဲ့ကနေနာကျင်မှုဆိုတာဖြစ်နေတယ်အဲ့ဒီနာကျင်မှုဖြစ်နေတာအကျိုးတရားဖြစ်တယ်ခန္ဓာကိုယ်ကအကြောင်းအခင်းကအကြောင်းနှစ်ခုကအဲ့ဒီနှစ်ခုကိုအခြေခံပြီးတော့မှအတွင်းထဲမှာဖြစ်ပေါ်လာတဲ့ဟာအကျိုးတရားပဲလို့ပိန်ချားစွာသိနေရင်ဘာလဲဓမ္မဒိဋ္ဌိဖြစ်ပါလေဘာဖြစ်ပါလဲအဲ့ဒါလို့မဟုတ်ဘဲနဲ့အဲ့ဒီမှာဒီအလုံးပေါင်းချုပ်ပြီးအကြောင်းလည်းမသိအကျိုးလည်းမသိပဲနဲ့ငါခုံနာလိုက်တာငါခါနာလိုက်တာဆိုတခြားလားဒိဋ္ဌိဖြစ်ပြီလားဘာဒိဋ္ဌိဖြစ်ပြီလဲသောသမတော်ကပြောတယ်သက္ကာယဒိဋ္ဌိဖြစ်တယ်သတ္တဒိဋ္ဌိဖြစ်တယ်အဲ့ဒီဥစ္စေဒဒိဋ္ဌိတွေလည်းဖြစ်တယ်အဲ့ဒါလို့ဖြစ်နေတဲ့အတွက်ကြောင့်ဒိဋ္ဌိကြီးနဲ့အလုံးလုံးနေတဲ့အခါမှာလုံးကလောက်ရှောက်လာတယ်။ဘာဖြစ်လာမလဲစိတ်ထဲမှာပွဲပြမသိလာလုံးကလောက်ဒိဋ္ဌိကခြင်းအချမ်းကိလေသာဝင်တယ်။ရောစားဟင်ပါလေနော်။ဘာခုံနာလိုက်တာဆိုသက်တာချင်းစိတ်မပေါ်ဘူးလား။သက်တာချင်းစိတ်ပေါ်တာတခြားလောက်ဝေဒနာလိုက်ဒုက္ခပိစယဝေဒနာပြောဆိုင်ဒုက္ခဝေဒနာပိစယတဏှာပြောဆိုင်ပါလို့ပဋိစ္စသမုပ္ပါဒ်မပါဘူးလားပါလားဖတ်တာဖြစ်လို့ဖြစ်မှမသိဝေဒနာအကြောင်းခံပြီးပါဖြစ်မယ်တဏှာသက်ပါခြင်းစိတ်ပေါ့ပါတခြားလားတဏှာလားဟာသက်တာခြင်းစိတ်များစွာပေါ်တာဟာတခြားလားဥပါဒလားသက်တာခြင်းစိတ်ပေါ့ပြင်မဲ့အဲ့ဒီမှာသက်ပါခွင့်မရတဲ့အခါကျတော့စိတ်ထဲမှာဘာဖြစ်လာသလဲအတွေးကြံတဲ့ကနေဒေါသတွေဖြစ်လာဆိုပြီးတော့ဘာဖြစ်လာလဲသောကတွေပရိဒေဝတွေဒုက္ခတွေဒေါမနတွေဥပါယတတွေဖြစ်လာတယ်လက်တွေ့ကြရှင်းကြည့်တယ်အဲ့တော့ဘာလို့လဲဆိုမချင်တဲ့စိတ်အလိုမကျတဲ့စိတ်အားမရတဲ့စိတ်ရှုပ်ထွေးတဲ့စိတ်ပူလောင်တဲ့စိတ်အဲ့ဒီစိတ်တွေဖြစ်နေတာတခြားလားသောကပရိဒေဝဒုက္ခတွေလိုက်ဘာမသိလို့အဲ့ဒါလိုဖြစ်သွားတာလေပဋိစ္စသမုပ္ပါမသိလို့ပြောဆိုင်ပါလားပဋိစ္စသမုပ္ပါမသိရင်ဘာဖြစ်သလဲဆိုဒိဋ္ဌိကတ်တာပေါ့ဗျာဘာကတ်တယ်ပရိစ္ဆေသမုပ္ပါမသိရင်ဒိဋ္ဌိကဒိဋ္ဌိနောက်မှာတဏှာဥပါဒံကံအဲ့ဒီတဏှာဥပါဒံကံရဲ့နောက်မှာဘာဖြစ်တာလဲသောကပရိဒေဝဒုက္ခဒေါမနကဆိုးကျူးတွေမဖြစ်လာဘူးလားဖြစ်လာတာရှိတာမသိရင်ဆိုးကျူးဖြစ်လာရှင်းနေတာဘာလဲတော့ရှိနေတာကတည်တံ့သောရှိခြင်းနဲ့ရှိနေတာလားပြောင်းလဲသောရှိခြင်းနဲ့ရှိနေတာပါမဒိဋ္ဌိညာအသိမရှိလို့အစိမ်အခဲကြီးချိန်နေတာစိတ်လျှော့ပြီးတော့တစိမ့်ဆန်တဲ့အကြည့်နဲ့ဝေဒနာဟာဝေဒနာပဲလို့ထားတယ်ဝေဒနာမှမဖြစ်စေရပါဘူးဘယ်လိုထားမလဲဝေဒနာငါလို့ရင်ပါဖြစ်ပြီးဒိဋ္ဌိကပ်ပြီးဝေဒနာပဲလို့ယူလေးထားလိုက်ရင်ပါဖြစ်ပြီးပါမာဒိဋ္ဌိဖြစ်ပြီးနှလုံးသွင်းမှုဒီအဓိကအရေးကြီးပါလေဝေဒနာကတော့ဝေဒနာပါလေနှလုံးသွင်းမှရင်ဒိဋ္ဌိဖြစ်သွားနှလုံးသွင်းမှရင်ပါမာဒိဋ္ဌိဖြစ်သွားဒါဆိုရင်ဘာအရေးကြီးတာလဲနှလုံးသွင်းမှုဒီအရေးကြီးတယ်ဘာအရေးကြီးတယ်လဲဘယ်လိုနှလုံးသွင်းရမလဲဆိုဝေဒနာဟာငါမဟုတ်ဘူးဝေဒနာပဲလို့နားလည်ရပြောကြည့်အောင်ဟဲ့ဝေဒနာဟာဝေဒနာပဲငါမဟုတ်ဘူးလို့သိရဝေဒနာငါမဟုတ်ဘူးလို့သိလိုက်တဲ့အချိန်မှာဘာဖြစ်ကလေးဆိုတဲ့အခါကျတော့အဲ့ဒီမှာကာမဒိဋ္ဌိဖြစ်တယ်ကာမဒိဋ္ဌိဖြစ်ဝေဒနာကိုတစိမ့်ဆန်တဲ့အသိနဲ့နဘေးကနေအဆောင်ကြည့်နေ
ဘာဖြစ်သလဲတဲလိုက်ချာလိုက်နိုင်လိုက်နင်းလိုက်ဒိုးလိုက်ရောလိုက်မဖြစ်နေဘူးလားဖြစ်နေတာလားရုပ်ရှုတဲ့ပုဂ္ဂိုလ်တွေလည်းပဲတဲလိုက်ချာလိုက်နိုင်လိုက်နင်းလိုက်ဒိုးလိုက်ရောလိုက်မဖြစ်နေဘူးလားအဲ့ဒီလိုတက်ချနိုင်နဲ့ဒိုးရောရှော့တင်းကိုသိနေတာဘယ်သူကသိနေတာလဲသာမာဒိဋ္ဌိဘာဒိဋ္ဌိလဲကောင်းပါပြီတို့ဆိုတော့အပေါင်းတို့အဒီအားဖြင့်အဲ့ဒါဝေဒနာရှုသူဒီဝေဒနာပဲလို့ယူရှင်းလေးပိုင်းခြားပြီးတော့သိရမှာရုပ်ကိုရှုတဲ့ပုဂ္ဂိုလ်တွေလည်းပဲရုပ်ဒီရုပ်ပဲငါမဟုတ်ဘူးလို့ယူရှင်းပိုင်းခြားပြီးတော့သိရမှာအဲ့ဒါဆိုလို့ရှိရင်တစိမ့်ဆန်တဲ့အပြီးနဲ့ညောင်ကြီးပြောစမ်းရင်ဒါဆိုငါသူမဟုတ်ဘူးရုပ်နာမြတ်တာဖြစ်တယ်လို့ဆိုတာမရှင်းပါဘူးရှင်းပါလားရုပ်နာဒီမြဲသလားမမြဲဘူးလားမမြဲတဲ့ဟာငါဟာသူဟာဟုတ်ရဲ့လားအဲ့ဒီမမြဲတဲ့သဘောတည်းချမ်းသာလားရှင်းရလားရှင်းရတယ်ဆိုရင်ဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခကြီးကငါဟာဟုတ်ရဲ့လားဒုက္ခကြီးငါဟာလောက်ထိုင်နေအဲ့ထက်မိုက်တာတော့မရှိတော့ဘူးရှင်းအောင်ပြောရင်ကြောင်းရှိဒုက္ခငါဟာလောက်ထိုင်ကြောင်းရှိအဲ့ကတည်းကပေါ်ထင်ထားတယ်ကြောင်ချိအဲ့ကတက်ပေါ်တဲ့ထိုင်သွားနေရနားနေမှာပဲကြောင်ချိအချောင်းမဟုတ်ဘူးအပြင်းအဲ့ကနေနဲ့ခေါင်းနဲ့လင်းနေတာအတဲ့တခါရှူလိုက်ကြောင်ချိတခါနာသူလည်းပဲတားဟာတော့ထိုင်ရင်တော့နည်းနည်းလေးနာလိုက်ရှောက်သွားလိုက်နည်းနည်းလေးနာလိုက်ရှောက်သွားလိုက်ဒုက္ခဆိုစောင့်ထားရမယ့်ဟာယူငါဟာလောက်ထိုင်အိတ်ချအားတာတော့မရှိတော့ဘူးကွာအဲ့လိုပြောတော့ဘုရှင်းဘယ်ကမှထမ်းဖုံးကြီးမှအဲ့လိုမပြောတနာတော့အဲ့ဒီတော့ဘုန်းကြီးတပါးပဲပြောတယ်နော်အဲ့ဒီတော့ဘုန်းကြီးဘာလို့ပြောတယ်လဲဆိုမတနာလားငဲ့နာမငဲ့ညာပြောမှာများပြောမှာနေပဲတည်တာနာပြောမှာနေလေးပဲရိုက်ပြီးတာဒုက္ခငါဟာလောက်ထားတဲ့လူဘယ်လိုလူလဲကြောင်ရှိအကတ်ပေါ်ထက်တာနေလို့ဒုက္ခဆိုတာပိုင်းရမှာလားဆုံးထားဆုံးလိုက်ရမယ်နိဟနာချင်းနိဟနေဘောင်းရှိနာချင်းလေနာချင်းနာမနာချင်းလေငါနာချင်းအဲ့လိုလုပ်ရတယ်အဲ့ဒါမှလူလိုက်မှလို့ခေါ်တာငါအားလုံးလောက်မှခေါ်နေတာနာတော့ကြပြင်းချင်းတယ်ပေါ့ဒုက္ခပြီးမိလောက်တာဟုတ်ရဲ့လားသူတော်ဘာလောက်တာဟုတ်ရဲ့လားမိသူတော်ဘာနှုတ်သားလုံးပေါက်လောက်တာဟုတ်ရဲ့လားအလိုလိုဖြစ်တာဟုတ်ရဲ့လားဘာကြောင့်ပါဖြစ်အကြောင်းကြောင့်အကျိုးဖြစ်တယ်စာပြင်သိရမှာလားခန္ဓာမှာသိရမှာသိရင်ဘာဖြစ်မလဲဘာမှဒိဋ္ဌိဖြစ်ဖို့အရေးဘာမှမဟုတ်လို့လေနှလုံးသွင်းဘာမဟုတ်လားအကြောင်းနဲ့အကျိုးပိုင်းခြားပြီးသိရမယ်ပြောစမ်းပါလားပိုင်းခြားပြီးသိနိဟနိငါနဲ့မဆိုင်ဘူးဆိုတစိမ့်ဆန်တဲ့အကြည့်နဲ့ကြည့်ရတာကြည့်တဲ့အချိန်ကကျတော့ဘယ်လိုကြည့်ရမလဲဆိုတာကစိတ်ဆက်ကြည့်ရမယ်တေးသေးချာချာအကဲခါစိတ်ဆက်ကြည့်တေးသေးချာချာအကဲခါဘာမြင်လာမလဲဆိုတာအပြောင်းလဲမြင်လာပြောစမ်းပါလားတဲ့ကြနေနဲ့အတို့ရောအလျှော့အတင်းအပြောင်းလဲသိလိုက်ရင်ခံနိုင်ရင်ရှိသွားနိုင်မယ်ဒီတစ်ခါနိုင်သွားရင်တစ်သက်လုံးနိုင်ပြီရှင်းလားရှင်းလားရှင်းတော့ဘောကွာမောခဲ့ပြီတဲ့ကောင်းပြီဒုက္ခရောကောင်းအောင်တော့အဲ့ဒီခန္ဓာကဘာသစ္စာအဲ့ဒါကိုသိနေတာကဘာသစ္စာသိလို့မလာတော့ပဲသိသွားတာကဘာသစ္စာသေသောတဲ့အချိန်မှာအဲ့ဒီမှာဘာဖြစ်လဲနောင်ခန္ဓာမလာတာကဘာသစ္စာဒီကဲ့သို့သစ္စာလေးချက်တပင်နဲ့ထက်ပြီးမှသာလင်းသန္တရာဘုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်ခန္ဓာအရှိကိုယူလေးအရှိကိုအရှိတဲ့လေးသိပြီးအကြောင်းနဲ့တကွသိရှိသောအတိနဲ့ငါသူတစ်ပါးယောက်ျားမိန်းမမဟုတ်ဘူးယုံနာသည်ယုံနာမြတ်တာရှိတယ်ဝေဒနာသည်ဝေဒနာမြတ်တာဖြစ်တယ်လို့တစိမ့်ဆန်သော
အတိနဲ့ရှင်းရှင်းလင်းလင်းမြင်အောင်ကြည့်ရှုနိုင်ရဲ့အတွက်ထထထထတက်တက်နုံနုချာချာအာဘာတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း